နိုင်ငံထုံးမီဆူကုမ္ပဏီကထုတ်လုပ်တဲ့ M series ရ <c> ဲ့တတိယမြောက်ဖုန်းမျိုးစားတစ်မျိုးဖြစ်တဲ့ M3 Note ကိုမြန်မာဈေးကွက်ကိုစတင်တင်သွင်းလိုက်တယ်လို့သိရပါဗျာ။မင်္ဂလာပါရှင်အခုရရှိနေတဲ့နေရာကတော့ Solution Gila မှာကြမ်းမှပြလို့တယ်။ Misu M3 Note ရဲ့မိတ်ဆက်ပွဲလေးပဲဖြစ်ပါတယ်။ဒီပွဲလေးမှာတော့ Misu M3 Note ရဲ့ function တွေဆန်းဆောင်ရီတွေကို၃၀သူလိုသိရှိနိုင်မှုအတွက်ရှင်းလင်းတင်ပြသွားခဲ့ပါဗျာ။ Misu M3 Note ဟာဆိုလို့ရှိရင် M series ရဲ့တတိယမြောက်ဖုန်းမျိုးစားလည်းဖြစ်ပါရှင်။ TM3 node မှာအရင်ကထွက်ရှိခဲ့တဲ့ M2 node ထက်ပါဝါအသုံးပြုမှုဟာ30%ရာခိုင်နှုန်းလျှော့နေသွားပြီး 4100mAh ဘက်ထရီအမျိုးအစားကိုအသုံးပြုထားပါတယ်။ဒါ့အပြင်လုံခြုံရေးစနစ်ကို fingerprint လက်ဝေးစစ်ဆေးတဲ့စနစ်ပြုလုပ်ထားပြီး Flyme 5.1 software စနစ်ကိုအသုံးပြုထားပါတယ်။ M3 node ရဲ့အထူဟာ 6.8mm မျက်နှာပြင်အကျယ်9.5လက်မရှိပြီးကင်မရာဆွမ်းဆောင်တဲ့အနည်းနဲ့ အရှေ့ကင်မရာ5 megapixels နဲ့ပင်မကင်မရာကတော့13 megapixels ဖြစ်ပါတယ်။စင်ကတ်2ကတ်လုံးကိုတစ်ပြိုင်တည်းအသုံးပြုနိုင်ပြီး 4G support လုပ်နိုင်တယ်လို့ဆိုပါတယ်။အာမခံမှုအနေနဲ့တစ်နှစ်ပေးထားပြီးအကြောင်းတွင်အနေနဲ့ကတော့ရေယောင်ခဲယောင်နဲ့ငွေယောင်စ وب ီးထုတ်လုတ်ထားပါတယ်။စင်းနှုန်းကတော့ 16GB အတွဲ့ဈက်39000ဖြစ်ပြီး 32GB ကိုဈက်23000ရှိပါတယ်။ မီဆူကုမ္ပဏီအနေနဲ့ M series M series စတဲ့ series 3ကိုထုတ်လုပ်ခဲ့ပြီး M3 နှုတ်ကတော့ M series ရဲ့မျိုးဆက်သစ်ဖြစ်ပါတယ်။မီဆူအနေနဲ့မြန်မာနိုင်ငံဈေးကွက်ကိုစတင်ဝင်ရောက်ခဲ့တာတနှစ်ကျော်ကြာလာရှိခဲ့ပြီးဖုန်းဆိုင်ပေါင်းတထောင်ကျော်ဖြန့်လင့်ထားတယ်လို့ဆိုပါရယ်။